QFN ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စီကိနဟောကြားတော်မူသောဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း86တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းပြောခဲ့တာတစီတစောင်းတစီတစောင်းနဲ့ကိုယ့်ဘဝကိုပြန်ပြန်ကြည့်ပြီးတော့ပြန်ပြန်နှလုံးသွင်းပြီးတော့ပြန်ပြန်စဉ်းစားပြီးတော့ပြောလာတာတော်တော်များလာပြီအပိုင်း80ကျော်လာပြီပေါ့ကိုဆိုတာ86ထဲရောက်ဒီလိုပဲတွေ့ကြကြုံခဲ့ကြမှာပါပဲဖုံမုံလိုပဲဖုံမုံပြောတာမျိုးတွေဟာတွေ့ကြကြုံရမှာပါပဲအယက်ဒီသာကွာလို့သာအယက်ဒီသာအားလျော်စွာတွေ့တာကြုံတာကွာမှာလीဟိုအချိန်ကာလအားလျော်သာအချိန်ကာလကွာလို့သာတွေ့တာကြုံတာကွာဒါမဲ့အမြင်ချင်းအတွေ့ချင်းသဘောပေါက်တဲ့ဉာဏ်ချင်းကြတော့အတိတရားချင်းကြတော့တူတူပဲဖြစ်ကြမှာပါပဲ။ဘုံမုံတို့ဘဝမှာကြုံရတာတွေအများကြီးတယ်ကလေးတန်းလုံးကကြုံရတာပြောမယ်။ဒါမဲ့လေးတန်းလုံးကကြုံရတာပြောရင်တခါလေ6တန်း9တန်းလုံးကကြုံတာပါပြောမှတခါလဲပြည့်စုံသွားအဲ4တန်းလုံးကကြာတော့ဖုံဖုံကမူလာတန်းကြောင်းထုံမှုကြောင်းမှာထုံမှုရွက်ကထုံမှုကြောင်းမှာနေရတာစကိုင်းမျိုးပေါ့လေထုံမှုကြောင်းငါးတန်း6တန်း9တန်း10တန်းကြာတော့အလေကြောင်းအလေတန်းကြောင်းရနိုင်အလကကြောင်းခုတော့စကိုင်းမှာရနိုင်အလကကတွေ့ပဲအထကဖြစ်ပြီပေါ့ဒီနေ့တောင်မောင်မေဒီတနေ့တရားစုတယ်ဟိုတလ3000စုတယ်ဟာနဲ့အကြောင်းဆောင်တစ်ဆောင်စာနေအုံမြတူပြီးဆောင်နေအကြောင်းကဒီကြောင်းကထွက်တဲ့တငယ်ချင်းတွေကလည်းပဲသူတို့လည်းတတ်နိုင်တော့လူမယ်ဆိုတော့ဒီတခါတော့လက်ခံလိုက်ကဲလူချင်းတဲ့လူတွေလူကြပေါ့လေဟိုကလည်းလူတရားလည်းလူပေါ့အဲ့ဒီကြောင်းမှာက6တန်း9တန်းကြောင်း6တန်း9တန်းဟုတ်တယ်9တန်းဟိုကြောင်းသူကြောင်းသားဆိုတာဆရာဆရာမနဲ့တွေ့တာမဆန်းဘူးလေဆရာဆရာမနဲ့တွေ့ကြတာအခုပြောချင်တာကဖုံဖုံကြောင်းသားအရွယ်တုန်းကဆရာဆရာမနဲ့တွေ့ခဲ့အရင်တော့လည်းတန်းတန်းတန်းသုံးတန်းလေးတန်းအကုန်လုံးဆရာဆရာမတွေနဲ့တွေ့ခဲ့တဲ့အကြောင်းတွေလည်းပြောခဲ့ပြီးပါပြီအခုဆရာဆရာမတော့ဟုတ်တယ်ဆရာဆရာမတော့မဟုတ်ဘူးအဲ့ဒီဆရာဆရာမတွေအကြောင်းပြောချင်တာဟိုရက်ကပေါင်းဒီမှာတရားဟောလွန်ခဲ့တဲ့၄နှစ်၅နှစ်လောက်ကနောက်နတ်တလင်းရောက်မှတွေ့တယ်နဲ့တူတယ်အာဒီမှာဆရာဦးမြကျိုင်ရှိလားဆရာဦးမြကျိုင်ရှိလားလို့ဘုံဘုံကလိုက်မေးတာတရားဝီ30နတ်တလင်းအုပ်ဖို့အုပ်ကံဘာညာပေါ့လေအဲ့ဒီဘက်ဒီမှာအဲ့ဒီဆရာဦးမြကျန်တွေးတယ်ကွယ်တွေးတယ်ကွယ်ဆရာလဲအံဩတာလေဆရာလဲဝန်တာတယ်ပေါ့ဒီထဲထိရောက်ဘူးတယ်ဆရာကျောင်းဆရာကျောင်းဆရာပဲခုကျောင်းဆရာပင်စင်တော်ယူလိုက်ပြီလားမသိဘူးကျောင်းဆရာကြီးပေါ့ဘုံမုံတို့စကိုင်းမြို့မှာကအမတ်တဲ့ထက်တန်းကျောင်းရှိတယ်အမတ်နဲ့ထက်တန်းကောင်းရှိတယ်အမတ်သုံးထက်တန်းကောင်းရှိတယ်ကျန်တဲ့အလေတန်းကောင်းတွေကလည်းအများကြီးအပညာရေးကောလိပ်ဆိုတဲ့ DDC ရှိတယ်ရှိကလေးရှိကလေးဘုံဘုံတို့ငယ်ကလေးရှိတယ်အခုကဆရာမဆရာဆရာမမဟုတ်တဲ့ဆရာဆရာမတွေအကြောင်းပြောခြင်းလည်းဆိုတာအဲ့ဒါ DDC ကလေးတန်းတော့ကလေးတန်းဆိုတွေ့ကြည့်ပေါ့ကိုမှဘလောက်ရှိသေးတုံးခုနှစ်ရှိသေးတယ်TDC ကျောင်းဆင်းဆိုဘယ်လောက်ရှိမှာတော့20ပေါ့20ဝန်းကျင်မေတိုက်ဖို့အင်ဂျင်နဲ့ဆရာကအသက်20အသက်20ခုတိုက်ဖို့အင်ဂျင်ဝတ်ထားတယ်ဆိုရင်သူ့လူကိုလိုပဲတွေ့မှာပေါ့ဖုံဖုံတို့အနေနဲ့ကြတော့ကိုယ်က၄တန်းမူလာတန်းကျောင်းမှာကျောင်းသားကြီး၄တန်းကျောင်းဆရာမကြီးရတော်များရင်အပြူကြီးတအားစိတ်ထားလဲကောင်းတယ်ပြုတ်ခဲ့ဘူးပါပြီဆရာမကြီးအကြောင်းအဲ့ဒီတော့ကဖုံဖုံတို့၄တန်းမှာ TDC ကကြတယ်ထင်ရဆရာဦးမြကျိုင်ကြတယ်
တွေ့ကြည်လေးလေးတန်းတော့ကိုးနေလေဖုံဖုံအဲ့ဒီဆရာကိုလိုက်ရှာနေတာ49နှစ်ကမှလာတွေ့တယ်အနှစ်40လောက်လိုက်ရှာနေတာကဲဘာဖြစ်လို့လုံးဆိုတော့ဆရာကိုတအားပဲသဘောကျတာအဲ့ဒီတော့ဆရာကြီးပေါ့ဒါပေမဲ့ဖုံဖုံတော့အခုအသက်50ကျော်ကနေအသက်20ဆရာပြန်ကြည့်တော့ဆရာပေါ့စာပေါ့TDC ចောင်းစင်းចောင်းမှာလက်တွေ့ဆင်းရတာလေအိုးဆရာတင်တာဒီပြူတာဒီပကြီးကားချက်တဲ့ခုမြင်နေတဲ့ဟိုတင်ချထောက်ကူပစ္စည်းလေးတွေလေဟိုဖယဲသီးဆိုရင်ဖယဲသီးပုံလေးဘာလုပ်လေးပကြီးဆွဲအာစိတ်ထားလဲတအားကောင်းတာတွေးရတာတလားပဲဘယ်လောက်ထိချစ်တော်တုံးဆိုရင်လေဖုံဖုံအဲ့ဒီဆရာကိုအနှစ်40လုံးလုံးရှာလာတာတွေ့ကြည့်တခြားနေဒီမှာတော့မမေးတော့ဘာလေးပဲမှတ်မိလဲဥမြကြိုင်ပေါန်းတယ်ဥမြကြိုင်ပေါန်းတယ်ဘယူထားတယ်ပဲပြောပြောတန်လားပေါန်းရောက်ပေါန်းတယ်ရောက်မေးတာဒီမှာဆရာဥမြကြိုင်ရှိလားဆိုတော့ဥမြကြိုင်ပေါန်းတယ်ပဲသိတယ်ဘေးရက်ဘေးရွာမှန်းလည်းမသိဘူးလေအဲ့ဆရာရဲ့နေပုံထိုင်ပုံပြောပုံဆိုပုံသင်ပုံအိုတအားသဘောကြတာဓာတောင်ဓာတောင်တီတီစီကျောင်းစင်းဆရာပဲရှိသေးတယ်နော်ကဲเออนอกตะคูပြောခြင်းน่ะ6ตัน9ตันพ่อมุเทนเนี่ย9ตันเนี่ยดูไอ้จ้ะတော့ TTC จ้องเซยงน้องก็จ้องเสียมาซะหลุดอ่ะเอดอกเข็นตันทีโหลขอเลยดอกตันตันทีโหลขอเลยพ่อมุก็တော့ดีเฉตันทีไปขอล่ะบ่เลยไอ้นี่เสียมานอกเสียอู้อ่องมิ้นสร้าชื่อดีไอ้คนน่ะดำอ่ะไอ้ที่เสี่ยมาจ่าတော့ดิโอ้မျက်နာလေရုပ်ရှင်မင်းသမီးအတိုင်းပဲခုไอ้ဒီချိန်เนี่ยပြန်တွေ့တယ်ဖုံမုံเจ้าကိုလည်းလာတယ်ပြန်တွေ့တယ်အိမ်လည်းကြွပြီးဘူးတယ်เสี่ยมาစီเออဟိုเสี่ยยี้อูเมียนใจนงก็တော့เสี่ยยี้ขอတာပေါ့လေ6ดันเจ้าဟို6နှစ်သား4ดันเจ้าသားကไอ้ตรงတော့เสี่ยยี้ပဲခုที่เสี่ยยี้นึกซวยနေတာပေါ့ခုလိုဖုံဖုံအယူအနေပြန်ကြည့်ရင်ဆရာပေါ့စနာပေါ့လေဆရာကြီးဦးမြတ်ကျိုင်ကိုလေးစားတာတမျိုးအဲအဲ့ဒီဆရာမကျတော့ချစ်တယ်နေတာထိုင်တာတက်ရက်တဲ့တော့ဟိုလူယုတ်ချောတာကတတ်တတ်ပဲလေဖုံဖုံတို့ခုနှစ်တန်းကြောင်းသားပဲရှိလူယုတ်ချောတာကတတ်တတ်ပဲပြောတာဆိုတာသွားတာလာတာဟိုဆရာမမှာတကယ်ဆရာမပုံတိုင်းပဲဟိုဆရာမပုံတိုင်းဆိုတော့ဘယ်လိုပြောရမလဲအဲဘာသာမှမတင်နေအောင်တော့เจ้าหน้าฤาจี้หญิงโกฉิเสียกองเนี่ยเสียมาเอ๊ะอะลุๆเนาะเสียอู้อ่องเมินจ้ะเสียอู้อ่องเมินเนี่ยคู่ไม่ตุ่ยได้เสียยี้อู้อ่องเมินฉิได้เลยဆိုရင်เอ๊ะဇဂိုင်းยนัยอัลลากามาเอ๊ะเสียตีตีซีซิงกาซาก็เจ้าเสียลาหลุดลงมาตุ่ยเลยเจ้าหน้าดีเลยก็อะคู่พุ่งนี้ผิดเนี่ยอุสิกไกนาเสียเลยตุ่ยขึ้นมาเลยรู้ไม่รู้หรอกผิดอ๋อเสียสมัครจ๋าบ้องมีสีนี่ตะเกยุชิเมนนาဆိုတာยุชิเนี่ยตั้วကြည့်เสียမလို့အောင်ထိยุชิเมนนาဆိုတာยุชิเนี่ยตั้วကြည့်เสียမလို့အောင်ထိสมัครจ๋าตะเกခုထိမျက်လုံးထဲမှာပုံပေါ်နေတော့ไอ้ခုနှစ်တန်းတော့ကเสียเสียมาจ๋าတော့ဟိုစာတင်တာကဖုံဖုံတို့เสียဦးအောင်မင်းခဏပဲဝင်နေနေတူတယ်เสียဦးမြကြိုင်တော့အကြာကြီးတလားလုံးမတင်လိုက်ရဘူးဒါပေမဲ့ဒါเจ้าเสียเสียมาเจ้าเสียเสียมาอติฏฐิဆိုတာကိုကြည့်ပြီးတော့လေโอ้ဆရာဆိုတာကျောင်းသားတွေကသူ့လိုပုံကိုဖြစ်ချင်လာတာအပြောအဆိုသွားတာလာတာဟိုဆရာမဆိုရင်လည်းကျောင်းသူလူတွေကလေဟိုဒီဆရာမပုံမျိုးကိုဖြစ်ချင်လာတာဟိုတူလို့တွဲလောင်းဘူဒီဘက်ဒီအဲ့လိုမျိုးမဟုတ်ဘရုံးဒုက္ခအဲ့လိုမဟုတ်ဟိုဘယ်လိုပြောရမလဲခုပြန်မြင်ပြီးတော့လေအဲ့မှာဆရာဆိုတာဟာပညာသင်ပေးရုံနေမကောင်အမှုရာပါတအားအရေးကြီးတာအနည်းအတိုင်းမှာတအားအရေးကြီးတာအဲ့ဒါလေးကိုဖုံဖုံအဲ့ဒီမှာသဘောပေါက်ခဲ့တာဟို၄တန်းလုံးကတော့ဒါတော့သဘောမပေါက်ဘူးဆရာကြီးဦးမြတ်ကျိုင်ကိုချစ်တာပဲချစ်တာပဲအဲဆရာကြီးလက်ဆွဲတိုက်ဖို့အင်းကြီးဆရာကြီးလာရင်သွားပါနဲ့ကိုယ်ကဆရာကြီးပြောတာလေဆရာပေါက်စနာပါပဲလူကြီးတွေဘက်ကကြည့်ရင်တော့တအားလေးစားတာခုထိတွေ့သေးတယ်ဒီထဲထိလည်းလာရှာပါတယ်ဒီဖုံဖုံကြောင့်ထိရောက်တယ်ဆရာကြီးဆရာမတို့တန်ထင်းနဲ့တော့တွေ့တယ်
เสียอู้อ่องเมนเนี่ยတော့မတွေ့ရသေးဘူးဒီဆရာဆရာမတွေကိုကြည့်ပြီးတော့မှဖုံမှုတို့ကဒီဆရာကြီးလို့ဖြစ်ချင်တာဖုံမှုเจ้าဆရာဖြစ်ချင်ဆရာအဲ့ဒီဆရာဦးမြကျန်ကျောင်းပါတယ်အဲ့ဆရာမကြီးတော်များရင်ကျောင်းပါတယ်အဲ့ဒီတန်းတန်း၃တန်းကအဲ့ဒီဆရာဆရာမတွေကြောင့်လည်းပါနေတယ်ဟိုဖုံမှုတိန်ကျောင်းလည်းပါ กูด้วยกันได้เสียเสียมาดิกูกูเลซาบิกูกูได้เสียผิดขึ้นน่ะบาผิดหลุดลงซะรอตะเกเรนกูไอ้มาปัญญาดับไม่ရှိบะหลอกอสงชุงนี่สงชุงเลยกูยักกั่วแท้มาปัญญาดับไม่ရှိบะหลอกอสงชุงนี่สงชุงเลย ဖုံးမို့လက်ထက်ကတွေးကြရတဲ့ဆရာဆရာမတွေဟာဒီဆရာကိုကြည့်ပြီးဆရာဖြစ်ချင်တာစာသင်ပေးချင်တာသူများကိုဖုံးမို့တော်တမ်းမို့ဆရာဖြစ်နေတာပဲစာသင်ပေးတဲ့ဆရာဖြစ်နေတာဒီဆရာဆရာမတွေကိုကြည့်ပြီးတော့သူတို့နေတယ်လို့သူတို့ထိုင်တယ်လို့တတ်တည့်ရနေထိုင်နေတာဒါကြောင့်မို့အစရိယပူဇော်ပွဲတွေဘာတွေမှာဆိုရင်ဆရာတွေအကြောင်းပြောရင်သူများတွေကနာသုံးတာစေတနာရဲ့ ဝါဒနာရဲ့ပြီးတော့အနစ်နာရဲ့ဒီလိုသုံးမျိုးပြောကြဆရာဆိုတာနာသုံးနာရှိမှတယ်စေတနာလည်းရှိမှဝါဒနာလည်းရှိမှအနစ်နာလည်းရှိမှဖုံးမမဟုတ်ဘူးပြောလိုက်တယ်ငါးမျိုးရှိရတယ်ငါးမျိုးနာငါးမျိုးရှိရစေတနာပါရမယ်နာဝါဒနာပါရမယ်နာ အနစ်နာခံရမယ်နာနမူနာဖြစ်ရတယ်မိုးတော်ဖြစ်ရတယ်ဖုံးမုန်းတို့ဘုံမှာကျေးဇူးကြီးပါတယ်ဒီဆရာဆရာမတွေဘယ်ဆရာဆရာမဖြစ်ဖုံးမုန်းတို့ဘုံကျေးဇူးကြီးတာဒီအဓိကကတော့ဆရာမဆရာဆရာမမဟုတ်သေးတဲ့ဆရာဆရာမလို့ပြောခဲ့တာအဲ့ဒါတီတီစီကသင်တန်းလာဆင်းရင်တလသင်ပေးတဲ့ဆရာတီတီစီကနေចောင်းဆက်ပြီးတော့ဟိုဆရာဖြစ်စလာတဲ့ဆရာ ခုလူဆရာဆရာမကြီးတွေမဟုတ်သေးတဲ့ဆရာဆရာဆရာမတွေဖုံးမုံဘဝမှာပညာသင်ပေးရတဲ့ကိုကဆရာနေရာရောက်နေတယ်လို့ကိုဘေးကလူတွေကိုလေဆရာလုံနေရတဲ့အခြေအနေမှာရောက်နေတယ်ကြီးစံဒီဆရာကြီးဦးမြကျိုင်အဲ့တော့ဆရာလေးပေါ့ဒီဆရာလေးဒီဆရာဒီဆရာကြီးဦးမြကျိုင်ကိုငါနမူနာယူခဲ့လို့ငါဆရာဖြစ်ချင်တာငါ့ကိုနမူနာယူမဲ့သူတွေမရှိဘူးလား ဒီဆရာဦးအောင်မင်းဒီဆရာမတော်တန်းသေးဟိုရှိသေးတယ်ဆရာမတော်တန်းတန်းဆိုတာလည်းရှိသေးတယ်အဲ့အဲ့ဒီတုန်းကဟုတ်တယ်ရနိုင်ကြောင်းတော့တော်တန်းတန်းဆိုတာလည်းပါသေးတယ်တကယ်တကယ်ဟိုရုပ်ရှင်မင်းသမီးလိုပဲចောင်းသူចောင်းသားတွေចောင်းသူတွေကအဲ့လိုဆရာမမျိုးဖြစ်ချင်တာចောင်းသားတွေကအဲ့လိုဆရာမျိုးဖြစ်ချင်တာចောင်းသူចောင်းသားတွေကိုကဟိုစာမသင်တဲ့အုံတော့ချစ်ကိုချစ်နေတာအဲ့အဲ့လိုအဲ့လိုအ
င်သူတို့ရဲ့နမူနာဖြစ်အောင်နေနိုင်မလားတထာဒီဝမနုဿာနံလို့ဘုရားကုံတော်ကိုးပါးမှာပါတယ်ဒေဝမနုဿာနံလူနတ်ပြမတ္တဝါတွေရဲ့တထာဆရာပဲဘုရားရှင်ကိုတော်မြတ်ကြီးဟာစောစောကဆရာကုံပြောတဲ့နေရာမှာနာ၃နာနေမှာကောနာ၅နာကရုဏာလည်းပါတယ်နမူနာပုဂ္ဂိုလ်ကြီးလည်းဟုတ်တယ်။အိုးဆရာဂုံနေအများကြီးပြည့်စုံတဲ့ဘုရားရှင်ကိုရောမြတ်ကြီး။ဒီဘုရားရှင်ကိုရောမြတ်ကြီးကိုအာယုံပြုတ်ပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကိုနမူနာထားပြီးတော့ဘုရားရှင်ကိုရောမြတ်ကြီးလိုမျိုးဖျားဖြစ်ခြင်းတဲ့ပုဂ္ဂိုလ်တွေဖျားတဆူတဆူပွင့်သွားတဲ့အခါမှာဒီဘုရားရှင်ကိုရောမြတ်ကြီးကိုနမူနာစံပြထားပြီးဖျားဖြစ်ဖို့ဆုပန်သွားတဲ့ပုဂ္ဂိုလ်တွေမရှိမတွေ့နိုင်များသွားတယ်ဖုံမုန်းတို့အခုကြောင်းဆရာဖြစ်နေတယ်အခုအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်မှာကြောင်းဆရာကြီးလုပ်နေတယ်ကြောင်းဆရာကြီးဖြစ်နေတယ်ယဟန်တန်ဃာတွေသာသနာစာသင်ပေးနေတယ်အဲ့ဒါရှေ့ရဆရာတွေနမူနာရှိလို့ရှေ့ရဆရာတွေကိုနမူနာယူလို့ကိုယ့်ဆရာတွေကိုနမူနာယူခဲ့တယ်လို့ကိုယ့်တပည့်တွေကလည်းကိုယ့်ကိုနမူနာယူမှာပဲကိုယ့်ဟာသူတို့ရဲ့ရိုးသူတို့ရဲ့မိုးတယ်ပဲသူတို့ရဲ့စံပါဘယ်လိုပြောမလဲသူတို့စိတ်ထဲမှာဒီလိုပုံမျိုးဖြစ်ချင်တာအောင်ဒီလိုပုံမျိုးဖြစ်ချင်တာအောင်
နေပေးရတာရှေ့ဆရာတွေကသူတို့ဟာသူတို့နေသွားရင်းနဲ့သူတို့လိုတပည့်တွေကဖြစ်ချင်လာဖုံမွန်းတို့ကဒီလိုဒီလိုနေသွားရင်းနဲ့ဖုံမွန်းတို့တပည့်တွေကဒီလိုမျိုးဖြစ်ချင်လာတန်သမီးတွေဟာမိဘတွေကိုကြည်နေတယ်မိဘတွေဟာသူတို့အတွက်နမူနာစံပြမိဘကနမူနာစံပြပဲမိဘဘာလုပ်လို့လိုက်လုပ်မှာမိဘကောင်းအောင်လုပ်ရင်တန်သမီးလည်းကောင်းအောင်လိုက်ရင်လုပ်မှာပဲမိဘဆိုးအောင်လုပ်လဲတန်သမီးဆိုးအောင်လိုက်လုပ်မှာသူတို့ကစံပြကဖြစ်ပြီးသားဒီဆရာဆရာမဆိုတာလေចောင်းသူចောင်းသားတွေရဲ့စံပြပဲဒီဆရာကဒီလောက်စေတနာကောင်းတဲ့စာသင်ကောင်းတဲ့ဒီလောက်ထိအိုးဆရာပီတာတယ်ဒီဆရာမကဆရာမပီတာတယ်အဲ့လိုပီတာတယ်ဆိုတဲ့စကားလုံးလေးပဲသုံးလိုက်တော့ပီတာတယ်ဆိုတာဘာတွေဘာတွေလို့အရေးချင်းတွေထည့်ပြောစရာမလိုတော့အဲ့လိုဆရာပီတာတယ်ဆရာအဲ့လိုဆရာပီဆရာမပီတာတယ်ဆရာပီတာတယ်ဆရာမအဲ့လိုနဲ့ကြုံခဲ့ရတော့ဖုံဖုံတို့ဘဝမှာဘဝဖြောင်းလာတာဘဝဖြောင်းလာတာဘဝဖြောင်းကြောင့်တစည်တစောင်းဆိုတာအဲ့ဒါပါဟဲ့မွေးကလေးကခြုံတဲ့သူတို့မရှိပါဘူးမွေးကလေးကခြုံတာစူးတစ်မျိုးပဲရှိဒီလိုပဲဘေးကပတ်ဝန်းကျင်ဆရာသမားတွေကခြုံပေးကြရတာမိဘတွေကခြုံပေးကြရတာတနည်းပြောပါဆိုရင်ဒီလိုနမူနာစံပြဖြစ်အောင်ကိုနေနိုင်လာတာပြီကိုရှိရနမူနာစံပြတွေကိုကြည့်နေလာတာဟောကြောင်းဖွင့်ကြတော့မင်းအခုကြောင်းပိတ်ထားတယ်ကြောင်းဖွင့်တာနဲ့ဆရာတွေနဲ့တိုးတော့မယ်ဆရာမတွေနဲ့တိုးတော့မယ်ဆရာဆရာမတွေနဲ့တွေးကြဆုံကြတော့မယ်ဒီဆရာဆရာမတွေကဒီကြောင်းသူကြောင်းသားတွေရဲ့နမူနာစံပြနာ3နာမဟုတ်ပါဘူးနာ9နာပါသားသမီးလို့အိုးစိတ်မွေးနေတဲ့ဆရာဆရာမတွေရဲ့သားသမီးပေါ်ထားတဲ့မိဘရဲ့ကရုဏာထက်တောင်သာပါသေးတယ်ကရုဏာရှိကြတယ်ဘလို့ကရုဏာငါတို့ထိုင်တာငါတို့ရက်တာငါတို့သွားတာငါတို့ပြောတာငါတို့ဆိုတာငါတို့ဝတ်တာစားတာအချိုးမကျရင်သားသမီးတွေတော့ပြည့်စည်တော့မှာပဲငါတို့အချိုးမကျရင်ចောင်းသူចောင်းသားတွေအချိုးမကျဖြစ်တော့အဲ့ဒါကိုတနာရတာကရုဏာငါတို့အချိုးကျမှာတာငါတို့ဆရာပီသားမှာငါတို့ဆရာမပီသားမှာတာចောင်းသူចောင်းသားတွေကအော်ဆရာဆရာမပညာတတ်ကြီးတွေဖြစ်လာဆရာဆရာမဖြစ်ချင်သိဖြစ်လာပညာကိုပြန်ပြီးတော့ဝေပေးတဲ့သူတွေဖြစ်လာမှာအဲဖမုန်းတို့အမြင်ကတော့ဘာလို့ကြောင်းဆရာလှုပ်ချင်တဲ့လူနဲတာလဲဘာလို့ကြောင်းဆရာမလှုပ်ချင်တဲ့သူနဲတာလဲလဆာနဲလူတွေပါလေအဲ့ဒါဖမုန်းတို့နဲ့မဆိုင်ဘူးဒါသက်ဆိုင်ရာပုဂ္ဂိုလ်တွေကသက်ဆိုင်ရာအလုပ်တွေလုပ်ကြနေပြီဖမုန်းတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေကိုပြောဆိုဆုံးမနေတဲ့ယဟန်တန်ကတပားအနေနဲ့ဆရာတော်တပားအနေနဲ့ပြောရင်ကတော့ရှိရတာနမူနာဖြစ်ချင်စိတ်ဖြစ်အောင်နေပေးကြဖမုန်းကြီးလေခုတိဆရာဖြစ်နေတာပဲခုတိဆရာဖြစ်ချင်တာအင်ဂျင်နီယာလည်းဖြစ်ချင်တယ်ဘုန်းကြီးလည်းဖြစ်ချင်တယ်ဟုတ်ကြောင်းဆရာလည်းဖြစ်ချင်တယ်အခုဖြစ်ပြီဖြစ်ပြီဖြစ်ပြီအဲ့ဒါရှေ့ကဆရာဆရာမတွေရဲ့ပုံစံနေပြလို့နမူနာနေပြလို့ကိုဘောကဖြောင်းကြောင်းဟာကိုကောင်းလို့ဖြောင်းတာတမျိုးကိုရှေ့ကကိုပန်ဝန်ချင်းကိုဆရာသမားတွေကိုမိဘတွေဖြောင်းအောင်နေပြီလို့ဖြောင်းတာကတမျိုးဘောကဖြောင်းကြောင်းဆိုတာအမျိုးမျိုးရှိပါတယ်ဖုံဖုံတို့နမူနာယူသင့်တဲ့သူတွေနမူနာယူပြီးတော့ဖြောင်းအောင်နေကြပါအမှန်တော့ចောင်းသူចောင်းသားတွေအတွက်ဆရာဆရာမတိုင်းဟာနမူနာစံပြတွေဖြင့်ဘယ်တော့ကောင်းနိုင်မလို့ចောင်းသူចောင်းသားတွေတိုင်းဟာဆရာဝန်ဖြစ်ရင်လည်းဆရာဝန်ပညာသင်ចောင်းဆရာဆရာဝန်လုပ်လို့ရတာပဲဆေးចောင်းမှာဆရာလုပ်လို့ရအင်ဂျင်နီယာဖြစ်ရင်လည်းအင်ဂျင်နီယာចောင်းမှာဆရာလုပ်လို့ရတာနောက်ဆုံးတော့ចောင်းဆရာပြန်လုပ်ရင်လည်းမလုပ်ရင်နေအောင်တော့ဒီဆရာဆရာမတွေရဲ့နေတာထိုင်တာပြောတာဆိုတာဒီသင်တဲ့တက်ဆာသင်တဲ့တယုံညွန်းနဲ့အဓိကမဆိုင်သေးဘူးနော်ဒီဆရာဆရာမတွေရဲ့နေပုံထိုင်ပုံပြောပုံဆိုပုံကိုကြည့်ပြီးတော့ကိုတို့ចောင်းသူចောင်းသားတွေဘလောက်ထိများတိုးတက်လာကြမလဲဖုံမွန်ဘဝဖြောင်းကြောင်းကအဲ့ဒါကို့ဘဝကိုဖြောင်းပေးခဲ့တဲ့ဆရာသမားတွေအများကြီးပါပဲအားလုံးလည်းပဲကို့မှာဆရာသမားတွေရှိမှာပါပဲဘယ်ဆရာလို့ဖြစ်ချင်လိုက်တာဘယ်ဆရာမလို့ဖြစ်ချင်လိုက်တာဘယ်ဆရာဆရာမလို့နေခြင်းရက်ခြင်းသွားခြင်းလာခြင်းဝတ်ခြင်းအိုးတပည့်တွေရဲ့စံနမှုနာယူစရာဖြစ်အောင်နေခြင်းလိုက်တာဆိုရင်အဲ့ဒီစိတ်လေးဝင်လာနေကိုကိုဘဝဖြောင်းလာတာဖုံမွန်တို့ရှေ့ကဆရာသမားကောင်းတွေကိုကြည်ပြီးတော့အခုဆရာသမားကောင်းတွေရဲ့အတုနမူနာယူပြီးတော့အတုဖြစ်အောင်ကြိုးစားနေတဲ့အတွက်ကြောင့်ကိုကိုကြည်ပြီးတော့လည်းနောက်ကနောင်လာနောက်သားတွေကလည်းအတုယူပြီးတော့အတုဖြစ်အောင်ကြိုးစားနေတော့အဖြစ်ဘဝတွေဖြောင်းနိုင်ပါလေဘဝဖြောင်းအောင်ကြိုးစားကြပါဘဝတွေဒီလိုကြိုးစားလို့ဘဝတွေဖြောင်းရင်းဖြောင်းရင်းနဲ့မိမိတို့ရည်မှန်းချက်ပန်းတိုင်ရောက်အောင်မြင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း